ရှင်သာဗျာရှင်ကတစ္ဆာလေးပါးနဲ့ပတ်သက်ပြီးညံ၃ပါးဟောတော်မူခဲ့ပါတယ်။အဲ့ဒါပါတယ်လေဆိုရင်တစ္ဆာညံ၊ကိစ္စညံ၊ကတညံမှာဒုက္ခတစ္ဆာနဲ့ပတ်သက်ပြီးညံ၃ပါးသမုဒယတစ္ဆာနဲ့ပတ်သက်ပြီးညံ၃ပါးနိရောဓသစ္စာနဲ့ပတ်သက်ပြီးဉာဏ်၃ပါးမဂ္ဂသစ္စာနဲ့ပတ်သက်ပြီးဉာဏ်၃ပါးပါဉာဏ်၁၂ပါးလို့ပြောလို့ရပါတယ်ဒီနေ့ပြပြောမယ်ဆိုရင်သစ္စာ၄ပါးနဲ့ပတ်သက်တဲ့ဉာဏ်၃ပါးဟောတော်မူခဲ့ပါတယ်ပထမအဆုံးဒုက္ခသစ္စာနဲ့ပတ်သက်တဲ့ဉာဏ်သုံးပါးကိုပြောရမယ်ဆိုရင်ဒုက္ခသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်၊ကိစ္စဉာဏ်ကတ္တဉာဏ်ကိုပြောရမယ်ဆိုရင်ပထမဆုံးခန္ဓာ၅ပါးကိုဥပါဒနာခန္ဓာကိုဆင်းရဲခြင်းအမှန်တရားလို့အရင်ဆုံးသိနိုင်ရမှာပါဒုက္ခသစ္စာနဲ့ပတ်သက်လာရင်ဘုရားရှင်ကဘယ်လိုဟောတော်မူလဲဆိုရင်သာတိဆိုရင်ဝေဖွားတာလဲဆင်းရဲတယ်ဇရာဆိုရင်ဩရတာလဲဆင်းရဲတယ်မရဏဆိုရင်တရတာလဲဆင်းရဲတယ်ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတဆိုရင်ဆိုရင်ပူပန်ရတာငိုကြွေးရတာအကမရနအောင်ပြင်းစွာပူလောင်ရတာတွေလည်းဆင်းရဲတယ်လို့ဟောတော်မူပါတယ်ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတာဆိုရင်ပူပန်မှုတွေငိုကြွေးမှုတွေပြင်းစွာပူလောင်မှုတွေဖြစ်ရတာလည်းဆင်းရဲပါတယ်ပြီးတော့မချင်းမနစ်တတ်တဲ့သူနဲ့ပေါင်းသင်းရတာတနည်းအားဖြင့်ပြောမယ်ဆိုရင်မနစ်တတ်တဲ့အာရုံတွေနဲ့ပတ်သက်ရတာလည်းဆင်းရဲတယ်လို့ဆင်းရဲတဲ့ချရာတဲ့သူနဲ့ဝေးကွာရတာတနည်းအားဖြင့်ပြောရမယ်ဆိုရင်ကိုယ်ချိန်နေတတ်တဲ့အာရုံတွေနဲ့မပတ်သက်ရတာနဲ့ဆင်းရဲတယ်လို့ဟောတော်မူပါတယ်နောက်တစ်ခုကလူချင်တာမရတာဖြစ်ချင်တာမဖြစ်တာလည်းဆင်းရဲတယ်လို့ဟောတော်မူပါတယ်ဒါမှဒီဆင်းရဲခြင်းတွေအလုံးရဲ့အချို့ကတော့ဖောက်ပြန်ခံစားမတာပြပြင်းတိတက်တဲ့ဥပါဒနာခန္ဓာဖြစ်နေရတာကဆင်းရဲတယ်လို့ဟောတော်မူပါတယ်ပြစုပါတဲ့နခန္ဓာဒုက္ခဆိုရင်ဥပါဒနာခန္ဓာ၅ပါးဖြစ်နေလို့ဒါလည်းဉာဏ်နဲ့ဆင်းရဲတွေဖြစ်နေတာပါဒီခန္ဓာ၅ပါးသာမဖြစ်ဘူးဆိုရင်ဉာဏ်နဲ့ဆင်းရဲတွေဘာမှဖြစ်မှာမဟုတ်ပါဘူးဆင်းရဲခြင်းတွေမှန်တယ်များအားလုံးရဲ့အရင်မြစ်အကြဆုံးကတော့ဖောက်ပြန်ခံစားမတာပြပြင်းတိတ်တဲ့ဥပဒေနဲ့ခန္ဓာ၅ပါးဖြစ်နေရတာကဆင်းရဲနေတာပါဒီဖောက်ပြန်ခံစားမတာပြပြင်းတိတ်တဲ့ဥပဒေနဲ့ခန္ဓာ၅ပါးသာမဖြစ်ဘူးဆိုရင်ကျန်တဲ့ဆင်းရဲတွေလည်းဘာမှဖြစ်လာမှာမဟုတ်ပါဘူး။အကြောင်းဆင်းရဲခြင်းတွေမှန်တယ်များအားလုံးရဲ့အရင်အမြင့်အကြဆုံးဆင်းရဲကတော့ဖောက်ပြန်ခံစားမတာပြပြတည်တည်ပေါင်းပေါ်ဖောက်ပြန်သဘောခံတာ
ြစ်ပြီးပြတ်နေရတဲ့ဆင်းရဲပါပဲ။ဒီလိုဘာပြန်ကန်စားမတ်တာဖြစ်ဖြစ်တည်တက်တဲ့ဘာပေါ်ဘာပြန်သဘောခံတာတွေလားဖြစ်ပြီးပြတ်မနေဘူးပေါ်ပြီးပြောင်းမနေဘူးဆိုရင်ဂျန်နစ်ဆင်းရဲတွေလည်းဘာမှရှိလာမှာမဟုတ်ပါဘူးဖြစ်လာမှာမဟုတ်ပါဘူးဒီလိုဘာပြန်ကန်စားမတ်တာဖြစ်ဖြစ်တည်တက်တဲ့ဥပဒေနဲ့ခန္ဓာ၅ပါးဖြစ်ပြီးပြတ်နေတဲ့အတွက်ကြောင့်သာဂျန်နစ်ဆင်းရဲတွေကထက်ဆင့်ပြီးပေါက်ဖွာလာတာပါအခြားဒုက္ခသစ္စာရဲ့အရင်မြင့်အကြဆုံးဆင်းရဲကတော့ဘာပြန်ကန်စားမတ်တာဖြစ်ဖြစ်တည်တက်တဲ့ဘာပေါ်ဘာပြန်သဘောခန္ဓာဖြစ်ပြီးပြတ်နေရတဲ့ဆင်းရဲပါပဲဆောပြခြင်းကဆင်းရဲခြင်းအမှန်တရားကိုတည်လွယ်အောင်လို့အစဉ်စင်ဟောတော်မူခဲ့တာပါပထမပြောတဲ့လိုမျိုးဇာတိဆိုရင်အမိဘဝင်ဝန်တွင်ထဲမှာပြည်တဲ့နေရတာလေဆင်းရဲတယ်တတိတနေ့တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်တစ်ဖြည်းဖြည်းဦးမင်းရင်ရောလာတာလေဇရာကလည်းဆင်းရဲတယ်တရတာလည်းဆင်းရဲတယ်ဒါတွေကတည်လွယ်မြင်လွယ်ပါတယ်ဒုက္ခတွေပြိတိဝါတွေဒုက္ခတောမနတဘာယတာဆိုရင်ဆိုရင်မှုတွေပုပံမှုတွေငိုချူရတာတွေပြင်းစွာပူလာရတာတွေဟာလဲဆင်းရဲတယ်ဆိုတာသိတာပါတယ်မချင်မနစ်တတ်တဲ့သူနဲ့ပေါင်းသင်းရတာတနည်းအားဖြင့်ပြောရရင်ပုံမနစ်တတ်တဲ့အာရုံတွေနဲ့ပတ်သက်ရတာလဲဆင်းရဲတယ်လို့ကိုချစ်တဲ့သူနဲ့ခွဲခွာရတာတနည်းအားဖြင့်ပြောရင်ကိုချစ်တဲ့အာရုံတွေနဲ့မပတ်သက်ရတာလည်းဆင်းရဲပါတယ်ဒါတွေကတိတာတဲ့ဆင်းရဲတွေပါပြင်ကိုလိုချင်တာမရတာကိုဖြစ်ချင်တာမဖြစ်တာတွေလည်းဆင်းရဲပါတယ်ဒီလိုဆင်းရဲနေရတဲ့ဆင်းရဲမှုတွေအားလုံးရဲ့အရင်မြင့်အကြဆုံးဆင်းရဲခြင်းကတော့ဘာပြန်ကန်စားမတ်တာဖြစ်ဖြစ်တည်တက်တဲ့ဥပါဒနဲ့ခန္ဓာဖြစ်ပြီးပြတ်နေရတာကိုကဆင်းရဲတာပါဒီလိုဘာပြန်ကန်စားမတ်တာဖြစ်ဖြစ်တည်တက်တဲ့ဥပါဒနဲ့ခန္ဓာသာမဖြစ်လာလို့မဖြစ်ဘူးမဖြစ်မဖြစ်ဘူးဆိုရင်ဒီဆင်းရဲတွေလည်းဘာမှရှိလာမှာမဟုတ်ပါဘူးအကြောဒုက္ခသစ္စာဆိုရင်ဆင်းရဲခြင်းတွေအားလုံးရဲ့အရင်အမြစ်အကြဆုံးဆင်းရဲကတော့ဘာပြန်ကန်စားမတ်တာဖြစ်ဖြစ်တည်တက်တဲ့ဥပဒေနဲ့ခန္ဓာဖြစ်ပြီးပြန်နေရတဲ့ဆင်းရဲပါပဲအားကြောင့်သတိစရာမရဏဆိုတဲ့ဆင်းရဲတွေဒုက္ခပြိတွေကဒုက္ခတော်မနေတာဥပါယတာဆိုရင်ဆင်းရဲပြီဒါရီရကြတော့တိလွယ်မြင်လွယ်ပါတယ်မနစ်တဲ့အာယုံနဲ့ပေါင်းသိရတာနစ်တဲ့အာယုံနဲ့ကင်းကွာရတာလိုချင်တာမရတာဖြစ်ချင်တာမဖြစ်တာတွေကဆင်းရဲတယ်ဆိုတာသိတာပါတယ်ဒီဆင်းရဲတွေရဲ့အရင်မြင့်အကြဆုံးဆင်းရဲကတော့ဘောက်ပြက်ကစားမတ်တာဖြစ်ဖြစ်သိတဲ့ဥပဒေနဲ့ခန္ဓာဖြစ်ပြီးပြတ်နေရတာကိုကစည်ရဲဆိုတဲ့အထိတိနိုင်နေညံဖြစ်အောင်ထိုးထွင်းနိုင်ရမှာပါဒီနေရာမှာဒုက္ခသစ္စာနဲ့ပတ်သက်တဲ့ပထမအဦးဆုံးသစ္စာဉာဏ်အနေနဲ့ပြောမယ်ဆိုရင်စည်ရဲခြင်းအမှန်လို့သိတဲ့နေရာမှာအခုပြောတဲ့ဘောပြက်ခန်းစားမတာဖြစ်ဖြစ်သိတဲ့တည်းဥပဒေနဲ့ခန္ဓာဖြစ်ပြီးပြတ်နေရတာကဆင်းရဲတာဆိုတဲ့အထိတည်နိုင်နေဉာဏ်ဖြစ်အောင်ကြိုးစားမှာပါတကယ်တမ်းဆင်းရဲခြင်းအမှန်တရားဆိုတာတတိမထာမိလို့မသိကြတာပါကောင်းနေတာယူမကောင်းဘူးလို့လုပ်ယူပြီးနှလုံးသွင်းရတာမျိုးမဟုတ်ပါဘူးတချို့တွေကမြတ်စွာဘုရားရှင်ရဲ့ဝါဒကိုအဆုံးမြင်ဝါဒဆိုပြီးဆွဆွဲတတ်ပါတယ်တကယ်တမ်းကျတော့ဘုရားရှင်ကကောင်းနေတာယူဆိုးတယ်လို့
ပြောတာမဟုတ်ပါဘူးမြတ်စွာဘုရားရှင်ဝါဒကအမှန်မြင်ဝါဒပါကောင်းရင်ကောင်းတယ်မကောင်းရင်မကောင်းဘူးလို့အမှန်အတိုင်းသိရတဲ့ဝါဒပါကျုပ်နဲ့ဟန်ဆင်းရဲတဲ့နိဗ္ဗာန်ချမ်းသာတယ်ဆိုတာအမှန်တရားပါပဲဆင်းရဲတာယူချမ်းသာတယ်လို့လို့ယူပြီးနှလုံးသွင်းရမှာမဟုတ်တယ်လို့ချမ်းသာတာယူဆင်းရဲတယ်လို့လို့ယူပြီးနှလုံးသွင်းရတာမျိုးလည်းမဟုတ်ပါဘူးတကယ်ဆင်းရဲခြင်းအမှန်တရားဆိုရင်ရုပ်နဲ့နှစ်ပါးခန္ဓာ၅ပါးရဲ့ဆင်းရဲခြင်းအမှန်တရားဆိုတာကတတိမထာကြည့်ပြီးလို့ဒါမသိကြတာပါတကယ်တတိထာကြည့်မယ်ဆိုရင်ကောင်းတဲ့ထင်မြင်ညွှန်ပြစရာဘာတခွန်းမှမရှိပါဘူးသာဝိပရိသတ်နေနေရတဲ့ဇာတိကိရေကဆင်းရဲတာပါနောက်ဆုံးသိဆုံးသွားတဲ့အထိပါပဲတတိမမှုခုမမြင်ဆိုတဲ့အတိုင်းပဲတတိမထားခြင်းမီလို့သာမသိကြတာပါဒီခန္ဓာရဲ့ဆင်းရဲကိုတတိမထားခြင်းကကြည်ချလို့သာဆင်းရဲမှမသိတာပါခန္ဓာရဲ့ဆင်းရဲလို့ပြောတဲ့နေရာမှာခုနပြောတယ်လို့တိစီယမရဏဒုက္ခပရိဒေဝဒုက္ခထောမနတဥပါယတာတွေ့အဖြစ်မနတတဲ့အာယုန်နဲ့ပေါင်းတရားခြင်းနိတတဲ့အာယုန်နဲ့ဝေးကွာခြင်းလူကျင်တာမဖြစ်မရခြင်းဖြစ်ခြင်းတော့မဖြစ်ခြင်းဆိုတာလည်းတင်မကားပဲဘာဖြစ်ခဲ့စမ်းမတာဖြစ်ဖြစ်တိတတဲ့ဥပဒနဲ့ခန္ဓာဖြစ်ပြီးပြည့်နေရတာကဆင်းရဲတာဆိုတဲ့အထိသိနိုင်အောင်တတိထားမှာပါဆင်းရဲခြင်းအမှန်ကိုအရင်မြင်အကြဆုံးအထိထိုးထွင်းပြီးသိနိုင်ရမှာပါစင်ရခြင်းအမှန်တရားကိုစင်ရမှန်အရှိအတိုင်းတတိထားပြီးသိရတာပါခန္ဓာပါဒုက္ခသစ္စာကိုစင်ရခြင်းအမှန်ဆိုတာကိုအရှိအတိုင်းသိတာဒုက္ခသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်ပါဒုက္ခသစ္စာနဲ့ပတ်သက်တဲ့ကိစ္စဉာဏ်အကြောင်းဒီဒုက္ခသစ္စာဥပဒနာခန္ဓာဖောက်ပြန်ခေစားမတောင်ဖြစ်နေတည်တဲ့ဥပဒနာခန္ဓာရဲ့ဖြစ်ပြီးပြတ်နေတဲ့စဉ်းရဲခြင်းအမှန်ကိုပိုင်းခြားပြီးသိတဲ့ဉာဏ်ပါပဲဒီမြတ်ပြပြမယ်ဆိုရင်ဒုက္ခသစ္စာကိုဒုက္ခသစ္စာအမှန်တရားဟာပိုင်းခြားပြီးတိတ္တတိထိုက်တဲ့တရားလို့သိတဲ့ဉာဏ်ပါပဲ။ဒီချိန်တခါလေးသိယုံနေပြီးမသွားပါဘူး။ခွဲချမ်းစိတ်ဖြာပိုင်းခြားပြီးတော့အသိမွေ့ဆုံးအထိအမှန်အတိုင်းသိအောင်တတိထားမှာပါ။ဒုက္ခသစ္စာဖောက်ပြန်ခံစားမှတောင်ပြန်သိတဲ့တဲ့သဘောခန္ဓာတွေဟာဖြစ်ပြီးပြတ်နေရတာဆင်းရဲတယ်လို့သဘောပေါက်နားလဲယုံနေမပြီးသေးပါဘူးတရားအထုတ်တဲ့လက်တွေအကျဉ်းရှူထောင်ဘက်ကနေကြည့်ပြီးပြောမယ်ဆိုရင်ဖောက်ပြတ်ခံစားမှတဖြစ်ဖြစ်တည်တတ်တဲ့ပေါင်းပေါင်းပေါင်းပြသဘောခန္ဓာဆိုတာကအခုမကြားရကကြားလာတယ်မမြင်ရကမြင်လာတယ်အတွေ့ရအတွေ့လာတယ်မသိရသိလာတယ်ပုံစံစိတ်လေးတစ်စိတ်ပါပဲမကြ aya ကြားလာတဲ့မတွေ့ရတွေ့လာတယ်မသိရသိလာတဲ့ပေါ်စစ်စိတ်လေးတစ်စိတ်ရဲ့ပင်ကိုအမှန်ကဖောက်ပြန်ခံစားမတာပြပြတိတတဲ့တဘာဝလက္ခဏာတွေရှိတဲ့ပေါင်းပုံပေါင်းပြတ်သဘောခန္ဓာလေးပါဒီလိုစိတ်လို့ပြောလိုက်တဲ့အခါမှာ
lâu quay chân xếp chạp chạm mê xuyên ưu bà mạ. Đàn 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 ông chá rì xuyên ưu bà mạ xuyên ưu đàn ông chá rì xuyên đà chá rì xí gạt xí thêm hậu bào ưu xuyên ưu đàn ông chá rì xếp chạy chạy mạ. Bà xuyên ưu đàn mạ xuyên ưu đàn ưu mạ chá rì bào. Bà xuyên ưu đàn ông chá rì xếp chạy mạ ưu xuyên ưu đàn ông chá rì xếp chạy mạ. Ấy lúc về mà xuất hiện tàu chả lấy xếp chế đi chế mà cũng là bà xuất hiện tàu chả lấy xếp mà xí rô vào. Ấy thật bố bí ông quay chân xếp chả chì mê xuyên ưu xuất hiện tàu chả lấy xếp cổ nai cả để xếp thêm hậu bề chả ta bố bao nhá xoan chả xếp bao nhá xoan để lấy xếp chế bị biến tỏa ra bà bà xuất hiện tàu chả lấy xếp cả lấy để xếp thêm hậu bề để lấy xếp chẳng lấy phí biến tỏa lấy ở tàu chả bao nhá xoan ติดจิตทบบ้างยาสวนจ้าสิบบ้างยาสวนแต่ละเซ็ปชีบีเปลี่ยนตัวละวะอันลูกเป็นมาสุเรตเดียวจ้าเลสิกาเลตสิเทมเอาเบาแต่ละเซ็ปจ้าเลสิบีเปลี่ยนตัวละแต่ละเซ็ปชีบีเปลี่ยนตัวละวะ. Ấy จ้าสิบบ้างยาสวนเลยนะจ้าสิลิตรคุยเป็นกูกันแม่งอ่ะ. Học viên khen xa mẹ tạm biệt biến tích chất trị. Tạm bảo vật lực hình ảnh sẽ bằng bộ bằng phía tạp vô lý vã. Nói chí này, ở đây ai ông thân nâng cụ đuôi sống nụp chế bộ lạ rị. Nói chí này đuôi sống này ở đây ai ông ngô. Khen xa mẹ tạm biệt biến sử dụng biến tích chất trị. Tạm bảo vật lực hình ảnh sẽ trị bằng bộ bằng phía tạp vô khen trả lý vã. จ้าเจนเนี่ยอุบมาพี่พี่เปล่าละวะสิ่งลูกเปล่าเลยค่ะมาแต่ไม่ส่งสิ่งที่ยันเนี่ยผิวเคลวีเคลื่อนเส้นผิวมีจิตใจอะไรหรือแต่ไม่ส่งสิ่งที่คุยเป็นกูอันแม่งอ่ะพอบยังแค่สามแต่ตาพี่เป็นติดจิตแต่บ่าวว่าเล็กขนาดเชื่อปังปองปังเพียแต่บ่แค่หน้าอันเย็นเนี่ยจิตใจผู้รู้ว่าเลยแต่รู้พอบยังแค่สามแต่ตาพี่เป็นติดจิตแต่บ่าวว่าเล็กขนาดเชื่อ บางบางเพียแต่ว่าแค่นาฬิกาในเย่ไม่ใช่อาชีลาบิเชียวเจ็บแบบเชียอาชีลาบิเชียเจ็บสิ่งเย็นเจียนอันแม่เดียวกูไม่ใช่อันใดแต่ที่ทำวิตีนายามาวะเราไปทำวิตีเรียนเนื้อลูกเปล่าวะที่เราตีเรียนเนื้อมาอากูเปล่าเลยอันใดไม่ใช่อาชีลาเลยไม่ใช่อาชีลาเลยสิ่งลี้ลับออกมา. Học viên khán giả mẹ tạp biệt biến tích chất trị. Tạp bảo vật lực hình ảnh sĩ trị bằng bộ bằng biệt tạp bảo khán ảnh ẩm nhiên nè. Mà chi trật tí rị lụ ẩm nhiên nè. Mà tí nài tí rị tí mùi rị sĩ lì rị ẩm nhá chi chèn nì ổ mà vã. Học viên khán giả mẹ tạp biệt biến tích chất trị. Tạp bảo vật lực hình ảnh sĩ trị bằng bộ bằng biệt tạp bảo khán ảnh ẩm nhiên nè. ผิดไปไม่ชีวิตมันผิดไปเปลี่ยนมันไม่ติดไหนที่เลยแต่เมื่อเรื่องสิ่งที่มีอาชีพชีวิตออกมาวะไอ้ลูกแต่พออันนี้เนี่ยผิดไปไม่ชีวิตมันผิดไปเปลี่ยนมันไม่ติดไหนที่เรื่องสิ่งไม่ชีวิตอะไรที่ติดไหนเนี่ยผิดไปอุดยามาวะดูการที่สานิบัตเตอร์เจมกิสานิยันอันนี้เนี่ยผิดไม่สิ่ง ที่เราทำแค่นั้นอันนี้เนี่ยจะเป็นเพียงนี่แหละแม่เดียวแต่ไม่ส่งที่ไปจ้าวีที่เรียนเนี่ยพี่ผู้จูซ่ามาวะไปจ้าวีที่เจนที่ใช้เจตยาสุราที่ยาตะลุแต่ไม่ส่งที่แต่ว่าอันนี้เนี่ยจะเป็นไม่ใช่เราแม่จะเป็นเพียงตัวแม่แต่ไม่ส่งที่ไปจ้าวีที่เรียนเนี่ยพี่ผู้ ทีนี้มาดูการที่สานิบัตเตอร์เจนที่สานิยันเนี่ยกี่สานิยังอ่ะแต่พอที่อาเจมันดูว่าที่สานิยังเนี่ยอาจารย์คณะว่าดูการที่สานิยันเจนมันจะอาลูเวทีราวะเรา
ိမွေဆုံးဒီသဘောအနေနဲ့ဖြစ်ပြီးမရှိတော့မှဖြစ်ပြီးပြန်မယ်ပိုင်ချပြီးတည်ရညံမဟုတ်သေးပါဘူးအားကြောင့်ဘာဖြစ်ခဲ့စားမတာဖြစ်ဖြစ်သိတတ်တဲ့ပုံစံသဘောခန္ဓာဥပဒ္ဒနဲ့ပုံစံဥပဒ္ဒနဲ့ခန္ဓာသဘောလေးရဲ့ဖြစ်ပြီးမရှိတော့ဖြစ်ပြီးပြတ်တဲ့စည်ရင်ခြင်းအမှန်တရားကိုသိပြီးတဲ့နေရာမှာတတိထားပြီးအမှန်အတိုင်းသိပြီးတဲ့နေရာမှာအသိမွေ့ဆုံးအထိထိုးထွင်းပြီးသိနိုင်တဲ့ပိုင်းချပြီးတည်နိုင်ဉာဏ်ဖြစ်ဖို့ကြိုးစားမှာပါဒီတော့ကသစ္စာအမှန်တရားပိုင်းခြားပြီးသိရမယ့်တရားပါပိုင်းခြားပြီးအတိတ်ဝိဇုံအထိပိုင်းခြားပြီးသိရမယ့်အမှန်တရားပါနားလေသဘောပေါက်ယုံနေမရပါဘူးပုံစံစိတ်ကိုဖြစ်စေသဘောခံတာကိုဖြစ်ပြီးမရှိတော့မဖြစ်ဖြစ်မသိအောင်တရဇတ်တတိထားပြီးမရှိမပြတ်မယ်စင်ရမယ်အတိတ်ဝိဇုံတိပိုင်ချပြီးတည်ရညံဖြစ်ဖို့ကြိုးစားမှာပါဒီနေရာမှာဝိပဿနာဉာဏ်ရဲ့သဘောတရားကဝိပဿနာဉာဏ်ရဲ့အာယုံကဒုက္ခသစ္စာပါ။ဒါပေမဲ့သူကဝိပဿနာဉာဏ်ရဲ့အာယုံကဒုက္ခဆိုပြီးမယ်။ဒုက္ခနိရောဓကိုဦးတည်ရပါတယ်။ဒီနေရာမှာပြောမယ်ဆိုရင်ဝိပဿနာကပုံစံသဘောခန္ဓာဖြစ်စေယုံနိုင်ရဲ့ဖြစ်ပြီးဖြစ်တဲ့စဉ်းရဲခြင်းအမှန်ကိုတည်အောင်ကြိုးစားရတာဆိုပေမဲ့ဖြစ်ပျက်ကိုမြင်ရကနေဘုံပြီးဆုံးတဲ့အထိရှုနိုင်ဖို့ဦးတည်ရပါတယ်ဒီနေရာပဲပြောမယ်ဆိုရင်ဝိပဿနာရဲ့အာယုံကဒုက္ခသစ္စာဆိုပေမဲ့ဒုက္ခနှိယောတာကိုဥတည်ပြီးရှုရတာပါ။ဘာဖြစ်ခံစားမတာဖြစ်ဖြစ်တည်တတ်တယ်။မရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ပုံစံသဘောခန္ဓာလေးရဲ့ဖြစ်ပြီးဖြစ်တဲ့အမှန်တရားကိုအသိမွေ့ဆုံးအထိထိုးထွင်းပြီးပိုင်းခြားသိတဲ့ဉာဏ်ကိုဖြစ်စေခြင်းအဖြစ်ဒီဖြစ်ပြနေတဲ့ဒုက္ခသစ္စာဉာဏ်အောက်မှာချုပ်ဆုံးသွားတဲ့အထိတဏှာပြပြဖြစ်ပြကုန်ဉာဏ်ကနေမုံပြီးဆုံးတဲ့အထိဥတည်ပြီးရှုနာရမှာပါဒီနေရာမှာတချို့ယောဂီတွေကဖြစ်ဖြစ်ကိုမြင်မိမဲ့ပါကြောင့်မုံမီမဆုံးသေးတာလေးဆိုပြီးပြောတတ်ပါတယ်။ဒီနေရာမှာဆရာလေးအတွေ့အကြုံလေးတစ်ခုမျှဝေရမယ်ဆိုရင်အကြခဏရှင်းပြပေးရနေတယ်လို့မျိုးပဲပထမဦးဆုံးတရားစပြီးအထုတဲ့ချိန်မှာဘုဂုဆရာတို့ဖြားတရားနေစာအထုတာဆိုတော့စိတ်တွေကိုကိလေသာချမကိုအောင်မလွတ်တမ်းအပြည့်ရှုပေးပါတယ်ဆရာတော်ဘုရားကြီးကကိလေသာချမကိုရည်ညံတာ25မိနစ်စတိုင်းဖြစ်ရင်မညံ့ဘူးညံ့ပေါ်ရလို့ဟောထားတဲ့အခါကျတော့ဆရာလေးလည်းဒီဖြစ်တဲ့စိတ်တွေကိုမလွတ်တမ်းကိလေသာချမကိုအောင်မလွတ်တမ်းတရဇက်အပြည့်ရှုပေးပါရယ်အဲ့လိုတရားစာအထုတ်ပြီးသိမ့်မကြခင်မှာဒီတရားချောင်းမကောင်မလွတ်တမ်းကိုတည်တဲ့စိတ်တွေကိုမလွတ်တမ်းအပြည့်တရဇက်ရှုနေပေမဲ့ဘာလို့ရုတ်တရက်တတိထားမိလိုက်လဲဆိုရင်
ကိုတတိထာနွင်နေကြမဟုတ်တဲ့အရန်ကိုတိမ်မွေးတဲ့အတွေးလေးကိုယုတ်တဲ့တတိထာမိလိုက်တာပါကိုရှုနေကြစိတ်မဟုတ်ပါဘူးကိုရှုနေကြတဲ့အများကြီးတိမ်မွေးတဲ့စိတ်လေးပါအတွေးလေးပါအဲ့ဒီချိန်မှာကိုကိုယ်ရင်းကတော့ကိုယ်တိနာနေစေတွေမလွတ်တဲ့ကိလေသာကြောင့်မကောအပြည့်ရှုနေတယ်လို့ထင်နေပေမဲ့တွေးမှမသိတွေးနေတဲ့အရန်ကိုသိမှုတဲ့အတွေးလေးကပေါ်နေတာတမိနစ်လောက်တောင်ရှိပြီဆိုတာကိုသတိထားမိလိုက်ပါတယ်တမိနစ်ဆိုတော့တော်တော်ကြီးကြာနေပြီပေါ့နော်အဲ့ဒီချိန်မှာပဲဘာအောင်သဘောပေါက်သွားလဲဆိုတော့တကယ်ကိလေသာကြောင့်မကောတဲ့ညာတရဆက်ဖြစ်နိုင်ဖို့အတွက်ဆိုတာကိုတိနာနေစေတွေကိုပဲရွေးပြီးအပြည့်ရှုနေလို့မရပါဘူးဖြစ်လို့ဖြစ်မယ်နောက်မှတတိမထာမိသေးတယ်။တိမ်မွေးတဲ့စိတ်တွေအများကြီးရှိနေပါသေးတယ်။ဖြစ်လို့ဖြစ်မယ်နောက်မှတတိမထာမိသေးတယ်။တိမ်မွေးတဲ့စိတ်တွေရှိနေသေးတဲ့ရွှေရတော့အဲ့ဒီစိတ်တွေမှာမရှိမပြတ်မှန်တည်တဲ့ဉာဏ်လေးမဖြစ်နိုင်တော့ပါဘူး။အဲ့ဒီချိန်မှာအရင်တော့ကကြာဘူးတဲ့။မာစီစီရတော့ဖျားကြီးဟောရဖြစ်တာကိုဖြစ်မှန်သည်ဆိုတာနဲ့ဘုခုဆရာတို့ဖြားရဟောရပြတ်မှန်သည်နှခုကိုပေါင်းဆက်မိသွားပါတယ်ဖြစ်မှန်အောင်မှတတိမထာတတ်သိရင်ပြတ်မှန်လေသိမှာမဟုတ်သေးပါဘူးအဲ့တော့ကိလေသာကြောင့်မကိုရညာတရဆက်တကယ်ဖြစ်နိုင်ဖို့အတွက်ဆိုတာဖောက်ပြန်ခံစားမတာဖြစ်ဖြစ်တည်တည်ပေါင်းပေါင်းဖောက်ပြန်သဘောခံတာအနေနဲ့တတိမထာမိသေးတဲ့သိမှုတဲ့စိတ်တွေအသိမွေးဆုံးအထိတတိထားပြီမရှိမပြတ်မှန်အသိမွေးဆုံးအထိသိနိုင်တဲ့ဉာဏ်ဖြစ်ဖို့ဥတည်ရမယ်ဆိုတာကိုသဘောပေါက်သွားပါတယ်ကိုသိနိုင်တဲ့စိတ်တွေကိုပဲမလွတ်တဲ့အပြည့်ရှုနေုံနဲ့ကိလေသာကြောင့်မကုန်တဲ့ဉာဏ်တရစက်မဖြစ်နိုင်သေးပါဘူးဥပမာပြောမယ်ဆိုဈာစိတ်တစ်ခုလေးကိုပဲမလွတ်တဲ့အပြည့်ရှုုံနဲ့ကိလေသာကြောင့်မကုန်တဲ့ဉာဏ်တရစက်မဖြစ်နိုင်ပါဘူးတွေးစိတ်တခုလည်းဟုတ်ပဲမလွတ်တဲ့အပြည့်ရှုနိုင်ယုံနဲ့လေကိလေသာကြောင့်မကိုရဉဏ်တရဆက်မဖြစ်နိုင်သေးပါဘူးကိုသိနိုင်တဲ့စိတ်တွေကိုပဲမလွတ်တဲ့အပြည့်ရှုနိုင်ယုံနဲ့ကိလေသာကြောင့်မကိုရဉဏ်တရဆက်မဖြစ်နိုင်သေးပါဘူးဒီလိုသဘောခံတာအနေနဲ့ဖြစ်ပြီးပြန်မှန်တတိမထာမိသေးတဲ့တိမ်မွေးတဲ့စိတ်တွေတိမ်မွေးတဲ့သဘောတွေအများကြီးကြံနေပါသေးတယ်ဒါဖြစ်ဖြစ်ပြန်မယ်တတိမထာမိသေးတဲ့တိမ်မွေးတဲ့စိတ်တွေတိမ်မွေးတဲ့သဘောတွေအပေါ်မှာအတိမ်မွေးဆုံးအထိမရှိမှန်းပြန်မသေးတဲ့ဉာဏ်ဖြစ်ဖို့ဦးတည်ရမှာပါဒုက္ခသစ္စာဆိုတာဒုက္ခသစ္စာအမှန်တရားဆိုတာကဒီလိုအတိမ်မွေးဆုံးအထိထိုးထွင်းပြီးမရှိမှန်းပြန်မပိုင်ချပြီးသိရမယ်တရားပါစင်ရတယ်လို့သဘောပေါက်နားလေးယုံနေမရသေးပါဘူးအသိမွေးဆုံးတီထိုးထွင်းပြီးပိုင်းချတယ်သိနိုင်ရမှာပါနားလေးသဘောပေါက်တာနဲ့ပိုင်းချပြီးသိတာမတူပါဘူးပိုင်းချပြီးသိတဲ့သဘောတရားကကြတော့ပိုစင်အခိုင်ဖြစ်စေချိန်လေးမှာတတိထားပြီးတော့မရှိမပြတ်မဲ့ဆုံးဖြတ်ချက်ချတဲ့အသိမျိုးပါတတိနဲ့ရှင်တဲ့အသိမျိုးပါတတိထားပြီးသဘောအနေနဲ့တတိထားပြီးမရှိမပြတ်မဲ့သိနိုင်ရတာပါဒုက္ခသစ္စာအမှန်တရားဒီလိုအသိမွေးဆုံးသည်သဘောအမြင်နဲ့မရှိမပြတ်မဲ့ပိုင်းချပြီးသိတဲ့သိထိုက်တဲ့စိရင်ခြင်းအမှန်တရားပါဒီလိုပိုင်းချပြီးတည်တည်တည်ထတဲ့စည်ရင်ချင်းအမှန်တရားအနေနဲ့တည်တာဒီလိုပိုင်းချပြီး
ชื่อมันผิดเพี้ยนไหมที่ยามีที่ยาลุที่ยาดูการที่สานี่ปัตตันเจกิสานี่มาအဲ့ဒီအနေမှာတစ်စင်စဉ်းကျင်းအမှတ်ဖြစ်တဲ့ဥပါဒနာကဏ္ဍရဲ့အကြည့်ပြည့်တဲ့ဒုက္ခကိုသိခြင်းကိစ္စပြီးသွားပြီဆိုတာကိုသိတာကတော့ကတဉဏ်မှကျွန်မပြောရင်မဉဏ်ပူဉဏ်ကိုပြောတာပါအတိတ်မှဆုံးထိထိုးထွင်းပြီးသဘောအနေနဲ့မရှိမပြတ်မသိနိုင်တဲ့သဘောမရှိတော့တဲ့အထိပိုင်းခြားပြီးတော့သိနိုင်သွားပြီဆိုရင်ဒီသိခြင်းကိစ္စပြီးသွားတယ်မဉဏ်ပူဉဏ်ပေါ်နိုင်ပါလိမ့်မယ်သိခြင်းကိစ္စမပြီးသေးလို့ဒါမဉဏ်ပူဉဏ်မပေါ်သေးတာပါဒီနေရာမှာတချို့ယောဂီတွေကဒုက္ခသစ္စာအမှန်တရားကိုသိပေမဲ့ဘာကြောင့်မဉဏ်ပူဉဏ်မပေါ်သေးတာလဲဆိုရင်သိခြင်းကိစ္စပြီးတဲ့အထိမသိနိုင်သေးလို့ပါသဘောအနေနဲ့မရှိမပြတ်မမသိနိုင်သေးတဲ့တိမ်မှုတဲ့သဘောကြီးကြံနေသေးလို့ပါသဘောအနေနဲ့ဘာဖြစ်ခံစားမှတ်တာဖြစ်တည်တည်ဘာပေါ်ဘာဖြစ်သဘောခန္ဓာအနေနဲ့ဖြစ်ပြီးမရှိတော့မှဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့သဘောမရှိတဲ့အထိသိနိုင်နေဉာဏ်ဖြစ်ဖို့ကြိုးစားမှာပါတကယ်ပြောရင်သိခြင်းကိစ္စပြီးတဲ့အထိသိနိုင်ရမှာပါသိခြင်းကိစ္စမပြီးသေးလို့သာမညံ့ဘူးညံ့မပေါ်နိုင်သေးတာပါတဘောအနေနဲ့ဖြစ်ပြီးမရှိတော့တဲ့ဖြစ်ပြီးပြန်နေတဲ့စဉ်းရင်ချင်းအမှန်ကလွဲရင်ဒီကထာနဲ့မှာဘာမှမရှိဘူးဆိုတော့ဆုံးချက်ချက်ချနိုင်တဲ့အထိသိရဉာဏ်ဖြစ်ဖို့ဦးတည်ရမှာပါဒီလိုဒုက္ခသစ္စာဆိုရင်စဉ်းရဲခြင်းအမှန်နဲ့ပတ်သက်ပြီးဘာဖြစ်ခဲ့စမတာဖြစ်ဖြစ်တည်တတ်တဲ့ဘာပေါ်ဘာဖြစ်သဘောခန္ဓာလေးရဲ့ဖြစ်ပြီးမရှိတော့တဲ့ဖြစ်ပြီးဖြစ်တဲ့စဉ်းရဲခြင်းအမှန်တရားကိုအတိမ်မွေးဆုံးတည်ထိုးထွင်းပြီးသိစရာမရှိတော့တဲ့အထိသိနိုင်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်တရားပြပြမယ်ဆိုရင်သိခြင်းကိစ္စပြီးတဲ့အထိသိနိုင်ရပါမယ်ဒုက္ခသစ္စာအမှန်တရားပေါ်မှာသိခြင်းကိစ္စပြီးသွားမယ်ကိုသိတာကကထာဉာဏ်မှာဒီကမဉ္ဇဘုံဉာဏ်ကိုရည်ညွှန်းတာပါသိခြင်းကိစ္စပြီးတဲ့အထိစဉ်းရဲခြင်းအမှန်တရားကိုသိနိုင်ရမှာပါစဉ်းရဲခြင်းအမှန်ကိုသိတဲ့နေရာမှာသိတာတဲ့စဉ်းရဲတွေကနေမသိတာတဲ့စဉ်းရဲတွေကိုပါသိနိုင်ရပါမယ်စဉ်းရဲခြင်းမနှမအားလုံးရဲ့အရင်မြင့်အကြဆုံးကတော့ဖောက်ပြန်ခံစားမတတ်ပြီးပြင်းတည်တတ်တဲ့ခန္ဓာငါးပါးဖြစ်ပြီးပြနေရတာဟောကစင်ရတာပါဥပဒနဲ့ခန္ဓာဖြစ်ပြီးပြနေတဲ့စင်ရအထိတည်ရင်ညာဖြစ်ဖို့ယူစားမှာပါဒီလိုဖောက်ပြန်ကန်စားမတတ်ဖြစ်ဖြစ်တည်တတ်တယ်ဘာပုံဘာဖြစ်သဘောခန္ဓာရဲ့ဖြစ်ပြီးဖြစ်တဲ့အမှန်ကိုတည်တဲ့နေရာမှာလေအသိဉာဏ်ဆုံးအထိသဘောအနေနဲ့ဖြစ်ပြီးဖြစ်မယ်မသိနိုင်သေးတဲ့စိတ်မရှိတော့တဲ့အထိပိုင်းခြားပြီးထိုးထွင်းပြီးတည်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်သဘောအနေနဲ့ဖြစ်ပြီးဖြစ်မယ်မသိနိုင်သေးတဲ့စိတ်မရှိတော့
နိုင်တဲ့ဉာဏ်ဖြစ်ဖို့ဆောင်ပေးရပါတယ်ရှိလာမှာမဟုတ်ပါဘူး။ဘာမှပေါ်လာ
င်းမြေအကြဆုံးဆင်းရဲဖြစ်တယ်။ဖောက်ပြန်ခံစားမှတ်တာပြင်ပြင်တည်တည်တည်။သဘောခန္ဓာအနေနဲ့ဖြစ်ပြီးပြန်နေရတယ်။ဆင်းရဲခြင်းအမှန်တရားကိုဖြစ်စေတဲ့အဓိကအကြောင်းတရားကအဓိကပြုလုပ်ခဲ့တဲ့သမုဒယသစ္စာပါ။ဒီမုန်နေညတွေ့တဲ့သမုဒယအကြောင်းကံတွေကိုအတိတ်မှာအမြင့်ပြတ်တဲ့အထိဉာဏ်နဲ့ဖြတ်နိုင်ခဲ့မယ်ဆိုရင်ဒီဘဝဒီခန္ဓာဆိုတာဘာမှဖြစ်လာမှာမဟုတ်ပါဘူး။ဘာပြန်ခံစားမှတ်တာပြင်ပြင်တည်တည်ဘာမှဘာပြန်သဘောခန္ဓာတွေဘာမှပေါ်လာမှာမဟုတ်ပါဘူး။စီရင်ချင်းနေမှာများအားလုံးရဲ့အရင်မြင့်အကြဆုံးဖြစ်တဲ့ဖောက်ပြန်ခံစားမှတ်တာပြင်တည်တည်ဖြစ်ပြီးပြန်နေတဲ့သဘောခန္ဓာစီရင်ချင်းအမှန်တရားကိုဖြစ်စေတဲ့အကြောင်းရင်းကိုနိုင်ကလည်းသမှုရိယသစ္စာပါပဲ။ပရိသတ်တော်ဘယ်ရှုတော်မှာကပြောမယ်ဆိုရင်အတိဘွားပြုလုပ်ခဲ့တဲ့ငါလူတင်မိညွှတ်ခဲ့တဲ့သမုဒယအချောင်းကံအတ္တတွေတရဆက်ပတ်ပုံနေလို့ဒါပြစုပံမှာပေါက်ပြက်ခံစားမှတ်တာဖြစ်ဖြစ်တည်တည်တည်ပေါက်ပေါက်ပေါက်ပြက်သဘောခန္ဓာတွေတရဆက်ဖြစ်ပြီးပြန်နေရတာပါတရဆက်ပေါ်ပြီးပြောင်းနေရတာပါဒါကိုသိမယ်ဆိုရင်ဘာကိုဆက်ပြီးသဘောပေါက်မလဲဆိုတော့ပြစုပံမှာလည်းဒီလိုငါလို့တင်မိညတွေ့တဲ့သမုဒယအကြောင်းကံအသစ်တွေထပ်မံပြုလုပ်မယ်ဆိုရင်နောက်ခန္ဓာအသစ်နောက်ရုပ်နဲ့အသစ်တွေဒီလိုပဲထပ်ပြီးရောဖြစ်ရပြန်ရအောင်မယ်ဆိုတာကိုသဘောပေါက်သွားပါလိမ့်မယ်အဓိကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကံအကြောင်းပြစုပံမှာခန္ဓာငါးပါးဒုက္ခသစ္စာကျိုးတရားတွေဖြစ်ပေါ်နေရတာပါဒါကိုသိမယ်ဆိုရင်ပြစ္ဆုတ်ဘက်မှာဒီလိုသမှုရအကြောင်းကံတွေအတ္တထမှန်ပြုလို့နေတဲ့ရွှေနောက်ခန္ဓာအတ္တနောက်ဘဝအတ္တနောက်ယုံနဲ့အတ္တတွေထမှန်မွေးဖွားပြီးသိဆုံးရအောင်မယ်ထမှန်ဖြစ်ပေါ်ပြီးပြည့်စည်ရအောင်မယ်ဆိုတာသဘောပေါက်ပြီးသားဖြစ်သွားပါတယ်ဥပမာပြောရမယ်ဆိုရင်ဘုရားရဟန္တာကပြစ္ဆုတ်ဘက်မှာတဏှာလောဘလုံးဝပြတ်သွားပါပြီ။ဒါပေမဲ့အတိတ်ကပြုလုပ်ခဲ့တဲ့သမုဒယကံအကြောင်းတရားမကုန်သေးတဲ့အတွက်ကြောင့်ခန္ဓာငါးပါးဒုက္ခသစ္စာတို့အစာတို့ဝိချုပ်နေရတပါသေးတယ်။ဒါပေမဲ့ပြစ္ဆုတ်ဘက်မှာအတိတ်ထက်မှပြုလုပ်တဲ့သမုဒယအကြောင်းကံကတော့မရှိတော့ပါဘူး။အဲ့ဒီအတွက်ကြောင့်လေအတိတ်ကံကုန်လို့ပြစ္ဆုတ်ပံရုပ်နဲ့အတိတ်အစားမထူတော့တဲ့အခါမှာပြိဋိဘံပြုကြရတာပါ။ပြစ္ဆုတ်ပံမှာထပ်မံပြုလုပ်တဲ့သမုဒယအကြောင်းကံမရှိတော့တဲ့အတွက်ကြောင့်နောက်ခန္ဓာအတိတ်ထပ်မံမမွေးဖွားတော့တာပါ။ထပ်မံမဖြစ်ပေါ်လာတော့တာပါ။ဒါပဲပြိဋိဘံပြုတယ်လို့ပြောတာပါ။ပုထုဇဉ်နဲ့တခါပုဂ္ဂိုလ်တွေမှာကြတော့အတိတ်ကံကုန်လို့ပြစ္ဆုတ်ပံယုံနဲ့ချုပ်သွားပြီမဲ့ပြစ္ဆုတ်ပံမှာအတ္တထမှန်ပြုလုပ်တဲ့သမုဒယအကြောင်းကံအတ္တတွေရှိနေသေးတဲ့အတွက်ကြောင့်နောက်ခန္ဓာအတ္တနောက်ဘဝအတ္တနောက်ယုံနဲ့အတ္တတွေထမှန်မွေးဖွားပြီးသိဆုံးကြရသေးပါတယ်ထမှန်ဖြစ်ပေါ်ပြီးပြည့်စည်ကြရသေးပါတယ်အဓိကပြောချင်တာကသမုဒယသစ္စာဟာစင်ရင်ချင်းအမှန်ကိုဖြစ်စေတဲ့အဓိကအကြောင်းတရားဆိုတာကိုသိနိုင်မြင်နိုင်မှုပါလောကအနေနဲ့ပြောမယ်ဆိုရင်တော့ဤတွင်မှုတွေကြီးရင်ကြီးသလားအစွဲလမ်းတွေကြီးရင်ကြီးသလားစင်ရင်တွေကြီးရမယ်ဆိုတာသဘောပေါက်လွယ်ပါတယ်
က်ခင်မှာလည်းပြတ်မအောင်ပူပန်နေရတယ်လို့ပြည့်စုံမှုနဲ့တွေ့ကြုံရတဲ့အခါမှာလည်းစိတ်ဒုက္ခတွေအကြီးအကျယ်ရောက်ကြပါတယ်ညွတ်တွေမှုတွေအစွဲလန်းနေကြည်ရင်ကြည်လာသလားဒုက္ခတွေကြည်ရပါတယ်အဲ့ဒီအပြင်ကိုတကယ်စဉ်းချင်းမှန်တယ်များအားလုံးရဲ့အရင်မြင့်အကြဆုံးဖြစ်တဲ့ဖပြခံစားမတာပြပြင်းတင့်တတဲ့ဖြစ်ပြီးပြန်နေတဲ့သဘောကဏ္ဍကိုဖြစ်စေတဲ့အဓိကအကြောင်းတရားကိုနိုင်ကလည်းသမုဒယသစ္စာပါပဲအဓိကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကံအတွက်ပတ်ပုံနေသေးလို့ဒါလေးပြစ္ဆုပ္ပန်ကဏ္ဍ၅ပါးရုပ်နဲ့နှပါဒုက္ခသစ္စာတွေသာတို့ဒီချုပ်ပြောင်းနေကြရသေးတာပါဖြစ်ပြီးပြန်နေရသေးတာပါအကြောင်းသမုဒယသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်ကစဉ္ကျင်တရားတွေကိုဖြစ်စေတဲ့အဓိကအကြောင်းတရားလို့အမှန်အတိုင်းသိရတာပါနောက်တစ်ခုကတော့ဘုရားတစ္ဆာနဲ့ပတ်သက်တဲ့ကိစ္စဉာဏ်မှာဒါကြတော့ဒီတဏှာတော့ပါဟာပေးတတ်ရမယ့်တရားတို့အမှန်တိုင်းသိရတာပါတနည်းပြပြမယ်ဆိုရင်ဒီတဏှာတော့ပါကိုပေးတတ်နိုင်အောင်ကြိုးစားရတာပါတချို့ယောဂီတွေကနားနေမှုလွယ်တာလေးတခုရှိတတ်ပါတယ်အဲ့ဒါပါလဲဆိုတော့ဒီသမုဒယသစ္စာသဘာဝတရားပဲအသမုဒယလည်းမဟုတ်ဘူးဆိုပြီးတော့သမုဒယကိုပေးတတ်ဖို့မကြိုးစားပဲဖြစ်ခွင့်ပေးနေတတ်ပါတယ်ဒီသမုဒယဟာလည်းငါသမုဒယမဟုတ်တယ်လို့သူကနိုင်ကလည်းအစင်ရှိနေတာမဟုတ်ဘူးဖြစ်ပြီးပြန်နေတာပဲမမြဲဘူးဆိုတာ哦နားလေသဘောပေါက်ပြီးတော့ဒီတိုင်းတိုင်းမထားတတ်ပါတယ်ဒီကနေ့ကျတော့သမုဒယသစ္စာစီရင်ခြင်းတွေဖြစ်စေတဲ့အထက်ကအကြောင်းတရားဆိုတာအောင်လည်းသိနိုင်ရတယ်လို့ဒီသမုဒယသစ္စာပေးတတ်ရမယ်တရားဆိုတာအောင်လည်းသိနိုင်ရတယ်ပေးတတ်နိုင်အောင်ကြိုးစားရပါတယ်ဘုရားသစ္စာကိုပေးတရမယ့်တရားလို့ပိုင်းခြားပြီးသိတာကသမုဒယသစ္စာနဲ့ပတ်သက်တဲ့ကိစ္စဉာဏ်မှာပေးတရမယ့်တရားလို့သိတယ်လို့ပေးတတ်နိုင်အောင်လည်းကြိုးစားရပါတယ်တရားထုတ်တဲ့အခါမှာမရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ဖောက်ပြန်ကန်စားမှတ်တာပြပြတည်တတ်တဲ့ပ
ဘာပေါ်ပါမြတ်သဘောကဏ္ဍလေးတွေရဲ့မရှိမချုပ်ဖြောင်းမှုအမှန်တရားကိုသိပေးရတယ်အတိကရည်ရွယ်ချက်ကညှိတွေ့မှုတွေဖြတ်ဖို့ပါပဲညှိတွေ့မှုတွေဖြတ်တယ်ဆိုတဲ့နေရာမှာအရင်းမြစ်အခြားဆုံးညှိတွေ့မှုကတော့ဖောက်ပြန်ကစားမတတ်ပြန်တည်တတ်တဲ့သဘောကဏ္ဍမှာညှိတွေ့တဲ့အစွဲပါပဲဆွဲတယ်ပဲပြောပြောအရင်မြင်အကြဆုံးအဆွဲရတော့ဖောက်ပြန်ကန်စားမတတ်ပြီးရင်တည်တက်တဲ့ပုံစံသဘောခန္ဓာဖြစ်စဉ်ယုံနံမှာညှိတွေ့တဲ့အဆွဲပါနားလေလို့အောင်ပြောရမယ်ဆိုရင်မြတ်စွာဘုရားရှင်ကဘယ်လိုဟောတော်မူလဲဆိုတော့တတော်ရီဟာကိုယ်ကောအချက်ဆုံးလို့ဟောတော်မူပါတယ်ဘယ်သူတွေဘယ်လောက်ချက်တယ်ပဲတရားတရားတကယ်တော့ကိုချက်တာပါကိုယမိပါမလို့ကိုယထားသမီးမလို့ကိုဘောကောင်းနေသူမလို့ကိုချက်တဲ့သူမလို့ကိုချိုက်တဲ့ကိုသဘောချတဲ့အရာတွေရှိနေတဲ့သူမလို့ချက်တာပါညှိတွေ့မှုမနဲ့များအားလုံးရဲ့အရင်မြင့်အခြားဆုံးညှိတွေ့မှုကတော့ပေါ်စေတော့ကနာဖြစ်စေယုံနာမှာညှိတွေ့တဲ့အဆွဲပါပဲဘယ်အရာတွေဘလောက်ဆွဲတယ်ပဲပြောပြောအဓိကအဆွဲတွေအားလုံးရဲ့အရင်မြင့်အခြားဆုံးအဆွဲရတော့ပေါ်စေတော့ကနာဖြစ်စေယုံနာမှာညှိတွေ့တဲ့အဆွဲပါရှိရရှိလာတယ်မဖြစ်ရဖြစ်လာတယ်ဖောက်ပြန်ခန်းစားမှတ်သားမြင်တည်တည်တဲ့သဘောခန္ဓာလေးရဲ့မရှိမှုချုပ်ဖြောင်းမှုစည်ရင်ချင်းအမှန်ကိုသိနိုင်သိနိုင်သလားဒီသဘောခန္ဓာမှာညှိတွေ့တဲ့သမှုရာတွေပြတ်တက်ပြတ်လာပါတယ်သဘောအနေနဲ့မရှိမှပြတ်မှမသိနိုင်သေးတဲ့စိတ်မရှိတော့တဲ့အထိသိနိုင်နေညံဖြစ်ဖို့ကြိုးစားခြင်းအဖြစ်ဒီပဲနဲ့ညှိတွေ့နေတဲ့သမုဒယမနဲ့များအားလုံးကိုအသိမွေးဆုံးထိပေးတတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ကြိုးစားရတာပါစည်ရင်ချင်းဒီမနဲ့များအားလုံးရဲ့အရင်အမြင့်အကြဆုံးစည်ရင်ဖြစ်တဲ့ဖောက်ပြန်ခန်းစားမှတ်သားမိဖြင့်တည်တက်တဲ့သဘောခန္ဓာလေးရဲ့ဖြစ်ပြီးဖြစ်တဲ့အမှန်တရားကိုအရှိအတိုင်းသိပေးခြင်းအဖြစ်ညှိတွေ့မှန်များအားလုံးရဲ့အရင်မြင့်အကြဆုံးဖြစ်တဲ့ပေါ်စေဘောခန္ဓာဖြစ်စေယုံနာမှာညှိတွေ့တဲ့သမှုရာကိုအသိမွေ့ဆုံးအထိအမြင့်ပြတ်အောင်ပေးတတ်နိုင်တဲ့ဉာဏ်ဖြစ်ဖို့ကြိုးစားပါပါ။အကြောင်းဒီသမှုရာသစ္စာပေးတတ်ရမယ့်တရားလို့မြတ်စွာဘုရားရှင်ကဟောတော်မူလာပါ။ဒါသမှုရာလည်းတဘာဝပဲဆိုပြီးလက်ခံရမှာမဟုတ်ပါဘူးဖြစ်ခွင့်ပေးနေရမှာမဟုတ်ပါဘူးဒီသမုဒယကတဘာဝတော့တဘာဝပဲဒါပေမဲ့ပေးတတ်ရမယ့်တဘာဝတရားပါပေးတတ်ရမယ့်တဘာဝပါသမုဒယအကြောင်းတရားတွေပြုလုပ်နေသည်တည်း၍သမုဒယအကြောင်းကံအသည့်တွေဖြစ်နေသည်တည်း၍နောက်ခန္ဓာအသည့်စည်ရင်ခြင်းဒုက္ခသစ္စာအတ္တတွေထမံဖြစ်ပေါ်နေအောင်မှာပါပဲ။သမုဒယသစ္စာစဉ်းရင်ချင်းတွေဖြစ်စေတဲ့အဓိကအကြောင်းတရားလို့သိရတယ်လို့စဉ်းရင်ချင်းတွေချုပ်ငြိမ်းဖို့အတွက်ဆိုတာသမုဒယအောင်ပေတ္တမရမဲဆိုရဲသဘောတရားကိုလေနားလည်ရပါမယ်။ဒီသမုဒယတွေဟာပေးတရမယ့်တရားဆိုတာအမှန်တိုင်းသိနိုင်ရပါတယ်ပေးတတ်နိုင်အောင်လေအထောက်အပါတယ်တတ်မှုရအောင်ပေးတရမယ့်တရားမင်းမသိပဲတဘာဝအနေနဲ့လက်ခံရမယ်ဆိုရင်တော့တမှုရသစ္စာနဲ့ပတ်သက်တဲ့
ကိစ္စဉဏ်မရှိသေးလို့ပါစီရင်ခြင်းတွေဖြစ်စေတဲ့အဓိကအကြောင်းတရားလို့သိရတယ်လို့ဘယ်တရားမဲ့တရားဆိုတာကိုလည်းနားလည်ရတယ်ဘယ်တန်နိုင်အောင်လည်းကြိုးစားပါမယ先前你们的庙阿路也一些庙家中撇着旁边看咱们大片片地震着我把这能看哪些撇撇撇着先前们我是一站地边这样撇你中们的庙阿路也一些庙家中撇着不是说看哪撇些有那么你这里都没了我等为什么提那你别让别等来我不这样麻烦အဲ့ဒီအနေမှာတစင်ပေးတရမယ်သမှုရိယတစ္ဆာပေးတခြင်းကိစ္စပြီးသွားပြီလို့သိတာကတော့ကတာဉဏ်မှာအဓိကမဉဏ်ဘူးဉဏ်ကိုရည်ညွှန်းတာပါပေးတရမယ်သမှုရိယကိုပေးတခြင်းကိစ္စပြီးသွားပြီလို့ဒီဉဏ်ကတာဉဏ်မှာသမုဒ္ဒရာကိုတကယ်အမြင့်ပြတ်တဲ့အထိပေးတတ်နိုင်သူစင်းတဲ့သူအမြင့်ပြတ်တဲ့အထိပေးတတ်နိုင်မညံ့ဖို့ညံ့သေးချပါပေါ်ပါတယ်ပေးတတ်မယ်ပေးတရမယ်သမုဒ္ဒရာကျန်နေသေးလို့ဒါမညံ့ဖို့ညံ့မပေါ်နိုင်သေးတာပါအဲ့တော့သမုဒ္ဒရာယူတော်ဘက်ကနေကြည့်ပြောမယ်ဆိုရင်ဘာကြောင့်မညံ့ဖို့ညံ့မပေါ်နိုင်သေးတာလဲဆိုရင်ပေးတတ်ရမယ်သမုဒ္ဒရာကျန်နေသေးလို့ပါပဲနေကြည့်တဲ့သမုဒ္ဒရာတွေရောအတိတ်ဝိဆုံးတိပေတက်ဆရာမရှိတဲ့အထိပေတက်နိုင်မှုကျူစားမှာပါတနည်းပြပြမယ်ဆိုဘာပြခံစားမတာပြင်တိတက်တဲ့ဘောအနေနဲ့မရှိမဲ့ပြမယ်မသိနိုင်တဲ့စိတ်မရှိတဲ့အထိတိတဲ့ညံဖြစ်နိုင်မှာဒါလေမတိပဲနေညီတွင်နေသမှုရရီအားလုံးကိုအမြင့်ဖြစ်တဲ့အထိပေးတတ်ဆရာမရှိတော့တဲ့အထိအမြင့်ပြအောင်သူစင်းနေသူမမြင့်ပြအောင်ပေးတတ်သွားနိုင်ပါလိမ့်မယ်အဲ့တော့မလေးသမှုရသစ္စာနဲ့ပတ်သက်တဲ့ပေးတတ်ခြင်းကိစ္စပြီးပြီလို့သိနိုင်တဲ့ကတားဉာဏ်ဖြစ်မှာပါသစ္စာတစ်ခုအားကြတော့និရောဓသစ္စာပါនិရောဓသစ္စာဆိုတာ
တဏှာလောဘတွေချုပ်လို့ဒုက္ခတွေချုပ်ရနိဗ္ဗာန်လို့ဆင်းရဲခြင်းတွေကင်းရချမ်းသာစေလို့ပြီးတာဟာညရာသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်မှာပဲတဏှာလောဘတွေချုပ်လို့ဆင်းရဲခြင်းဒုက္ခတွေချုပ်သွားတဲ့ချမ်းသာအစဉ်ဟာနိဗ္ဗာန်မှာပဲ။ဒါမြင်ပြပြောမယ်ဆိုရင်တော့တဏှာလောဘမချုပ်ရင်ဆင်းရဲခြင်းဒုက္ခတွေမချုပ်တယ်လို့ချမ်းသာအစဉ်ဖြစ်တဲ့နိဗ္ဗာန်ကိုမသိနိုင်ပါဘူး။တဏှာလောဘတွေချုပ်မှသာဆင်းရဲခြင်းဒုက္ခတွေချုပ်တယ်။ဒါညာပြပြောရင်ဖြစ်ဖြစ်ဖြစ်တဲ့သဘောကဏ္ဍရင်းညာအောင်မှာချုပ်ဆုံးပြီးမဖြစ်မပျက်တဲ့နိဗ္ဗာန်သဘောကိုသိတဲ့မညံဘူးညံပေါ်မှာပါတဏှာလောဘတွေချုပ်လို့ဆင်းရဲခြင်းဒုက္ခတွေချုပ်တဲ့သိနိုင်ရမှာပါ ဒါနိရောဓသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်ပါ တဏှာတော့ဘာမချုပ်သေးပဲနိဗ္ဗာန်ကိုမသိနိုင်ပါဘူး ဖြစ်ဖြစ်တဲ့သဘောခန္ဓာတွေကိုဉာဏ်အမှားဖြစ်ဖြစ်တွေကိုမြင်ရနေမုံပြီးဆုံးတဲ့အထိမရှိနိုင်မချင်နိဗ္ဗာန်ကိုမမြင်နိုင်သေးပါဘူး ဒီနေရာမှာတချို့ယောဂီတွေကဘလို့နားလည်မှုလွဲတက်လဲဆိုရင်တဏှာလောဘမချုပ်လို့ပဲနိဗ္ဗာန်ကိုမြင်တယ်တချို့ကျလည်းဖြစ်ပျက်တွေ့ကိုမြင်ရနေမုံမီဆုံးတဲ့အထိမရှိနိုင်သေးပဲနိဗ္ဗာန်ကိုသိတယ်ဆိုပြီးယူတတ်တာတွေလည်းရှိပါတယ်အဲ့ဒါကတကယ်နိဗ္ဗာန်အစစ်ကိုသိတာမဟုတ်ပဲမှန်းစာပြီးနားလည်တာပဲရှိပါသေးတယ်တကယ်နိဗ္ဗာန်အစစ်ကကြတော့တဏှာလောဘတွေချုပ်တယ်လို့ညံအောင်မှာဖြစ်ဖြစ်တွေစုံနေအထိရှူနိုင်မှာမဖြစ်မဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာပါဒီညမှာဘုရားဆရာတော်ပြရရဘယ်လိုဟောလဲရှိလဲဆိုရင်ဖြစ်ပြီးပြတ်တာအောင်တစ်ချက်မြင်တည်ငါနေရောတာတစ်ချိန်ဆိုင်တယ်လို့ဟောလီရှိပါတယ်ဒါကတကယ်နိဗ္ဗာန်အစစ်ကိုညွှန်းတာမဟုတ်ပါဘူးတကယ်ကနိရောဓဆိုတာဖြစ်ပျက်ကိုတစ်ချက်မြင်ညစ်တွေ့မှုတစ်ချိန်ပြတ်တယ်ဆိုတဲ့သဘောတရားလေးကိုသိစေချင်တာပါဒီလိုဟောရတဲ့အထက်ကရည်ရွယ်ချက်ကဖြစ်ပျက်ကိုသိချင်ရပြင်ညစ်တွေ့မှုတွေဖြတ်ရမယ်ဆိုတာကိုအဓိကပြောချင်တာပါဒါတို့ချို့ယောဂီတွေကဘယ်လိုအယူလဲတတ်ကြလဲဆိုရင်ဖြစ်ဖြစ်ကိုတစ်ချက်မြင်နိဗ္ဗာန်ကိုတခါတွေ့တယ်ဆိုတဲ့သဘောမျိုးလွဲမှားပြီးယူတတ်ပါတယ်ဒါဆရာတော်ကြီးကအဲ့ဒီပတ်သက်ပြီးလည်းဖြည့်ရှင်းထားပါတယ်နိဗ္ဗာန်ကိုတွေ့တာမဟုတ်ဘူးအဓိကတင်ကနေရောတာနဲ့တကယ်နေမဲ့မတူဘူးဆိုပြီးဟောထားတာလည်းရှိပါတယ်အဓိကကညှိတွင်မှုတွေဖြတ်စီခြင်းလို့ဖြစ်ဖြစ်ကိုတစ်ချိန်မြင်တင်ကနေရောတာတစ်ခါစိုက်တယ်လို့ဟောတာပါတကယ်လို့နေရောတာသစ္စာဆိုတာတဏှာလောဘတွေချုပ်လို့ဆင်းရဲဒုက္ခတွေချုပ်သွားတယ်ချမ်းသာစစ်ပါပဲ
ုဆင်းရဲခြင်းချုပ်လာချမ်းသာအစင်မဲ့အမှန်အတိုင်းသိတာဟာနိရသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်မှာဒါကိုပြောင်းပြန်ပြောင်းပြုံမယ်ဆိုရင်တဏှာလောဘမချုပ်သေးဘူးဆင်းရဲဒုက္ခတွေမချုပ်သေးတယ်လို့နိဗ္ဗာန်ကိုလည်းမြန်မာမပြုံနိုင်သေးပါဘူးတဏှာလောဘတန်လန်းနေတော့နိဗ္ဗာန်မမြင်နိုင်ပါဘူးပြည့်ပြည့်နေတဲ့ဒုက္ခသစ္စာတွေညံ့အောင်မှာမုံမီဆုံးနဲ့အထီမရှိနိုင်သေးတဲ့ရရတော့မဖြစ်မဖြစ်တဲ့နိဗ္ဗာန်ကိုမြန်မာမပြုံနိုင်သေးပါဘူးနာနာဘာတွေချုပ်တဲ့အထိဖြစ်တပြက်တွေဉာဏ်ကနေမုံပြီးဆုံးတဲ့အထိရှုနိုင်မှသာလေမဖြစ်မပျက်တဲ့နိဗ္ဗာန်ချမ်းသာကိုတည်ရင်ဖြစ်နိုင်ပါလိမ့်မယ်ဒီသဘောတရားကိုအမှန်အတိုင်းနားလေသိမြင်နေဆိုရင်ဒါမိရတ္တစာနဲ့ပတ်သက်တဲ့သစ္စာဉာဏ်ရတာပါပဲနောက်တစ်ခုကကြတော့ဒီမဖြစ်မဖြစ်တဲ့နိဗ္ဗာန်ဟာမျက်မှောက်ပြုတဲ့ပြုထိုက်တဲ့တရားလို့သိတာပါဒါကနိဗ္ဗာန်နဲ့နိရောဓသစ္စာနဲ့ပတ်သက်တဲ့ကိစ္စဉာဏ်မှာမျက်မှောက်ပြုတဲ့ပြုထိုက်တဲ့တရားလို့ဘာကြောင့်သိရတာလဲဆိုရင်မပြောတယ်လို့ပဲတဏှာလောဘမချုပ်ရင်ဆင်းခြင်းဒုက္ခတွေမချုပ်တယ်လို့နိဗ္ဗာန်ကိုလည်းမျက်မှောက်မပြုနိုင်ပါဘူးအဲ့တော့မှတဏှာလောဘတွေချုပ်ပြီးဆင်းခြင်းဒုက္ခတွေချုပ်မှသာမဖြစ်မဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီဆိုတာကိုနားလည်ရတယ်လို့မြတ်မောင်ပြုနိုင်အောင်လေ調査ရပါတယ်မြတ်မောင်ပြုတင်ပြုထားတဲ့တရားလို့သိရတယ်လို့မြတ်မောင်ပြုနိုင်တဲ့ဉာဏ်ဖြစ်ဖို့လည်းအားထုတ်ရပါတယ်ဒါကနေရတာတစ္ဆာနဲ့ပတ်သက်တဲ့ကိစ္စဉာဏ်မှာနိဗ္ဗာန်ကတော့ရှိတယ်ဒါနဲ့မြတ်မောင်ပြုနိုင်အောင်အားမထုတ်ဘူးဆိုရင်တော့မြတ်မောင်ပြုတင်ပြုတတ်တဲ့တရားမယ်မတည်ဘူးမျက်မှောက်ပြုနိုင်အောင်လည်းအမထုတ်ဘူးဆိုရင်တော့ဒါလေးရတဲ့စာနဲ့ပတ်သက်တဲ့ကိစ္စဉာဏ်မရပါဘူးဒီနေ့ရတဲ့စာတဏှာလောဘချုပ်လို့ဒုက္ခချုပ်ရချမ်းသာအစင်မတရားတယ်လို့မြမပြုတဲ့ပြုထိုင်တဲ့တရားဆိုတာကိုလေအမှန်တိုင်းသိရပါတယ်။ဒီနေ့ပြောမြမပြုနိုင်အောင်လေကြိုးစားအားထုတ်နိုင်ရပါတယ်။ဒီပဲကိုမြမပြုဖို့အတွက်ဆိုတာတဏှာလောဘတွေချုပ်ဆုံးအောင်ရှူရတယ်လို့ဖြစ်ဖြစ်ကိုဉာဏ်ကနေမုံပြီးဆုံးနေအထိရှုနိုင်မှသာတဏှာလောဘတွေချုပ်လို့ဆင်းရဲခြင်းဒုက္ခတွေချုပ်တဲ့ချမ်းသာအစဉ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါလိမ့်မယ်ဒီနေ့ရတဲ့သစ္စာနဲ့ပတ်သက်ပြီးမျက်မှောက်ပြုသင်ပြုထားတဲ့တရားလို့သိရတယ်လို့မျက်မှောက်ပြုနိုင်အောင်လည်းအားထုတ်ရပါတယ်ဆုံးဒီနေရတဲ့စာနဲ့ပတ်သက်တဲ့ကတဉာဏ်ကတော့ဒီမျက်မှောက်ပြုတင်ပြထားတဲ့တရားကိုမျက်မှောက်ပြုပြီးသွားပြီလို့ဒီတဲ့ဉာဏ်မှာအဓိကမညက်ဘူးဉာဏ်ကိုပြောတာပါ
ဆင်းရဲခြင်းတွေကင်းရတကယ်ချမ်းသာစေနိဗ္ဗာန်ကိုမြတ်မပြုခြင်းကိစ္စပြီးသွားပြီလို့သိတဲ့ဉာဏ်ကကတဉာဏ်မှာပထမပြောတယ်လို့ပဲတဏှာလောဘတမှုရတန်လန်နေတော့နိဗ္ဗာန်ကိုမြတ်မပြုခြင်းကိစ္စမပြီးနိုင်ပါဘူးဆင်းရဲခြင်းဒုက္ခတန်လန်နေတော့ဉာဏ်အမှားဖြစ်ပျက်တွေမချုပ်ဆုံးသေးပဲနေတော့မဖြစ်မဖြစ်တဲ့နိဗ္ဗာန်ကိုမြတ်မပြုခြင်းကိစ္စမပြီးနိုင်သေးပါဘူးတဏှာလောဘတွေချုပ်လို့ဆင်းရဲခြင်းတွေချုပ်ဆုံးနေချမ်းသာအစဖြစ်တဲ့နိဗ္ဗာန်ကိုမြတ်မပြုခြင်းကိစ္စပြီးတဲ့အထိအားထုတ်နိုင်ရပါတယ်မြတ်မပြုတဲ့ပြုထားတဲ့နိရတ္တစာကိုမြတ်မပြုခြင်းကိစ္စပြီးပြီလို့သိတာကတဏ္ဍာဉာဏ်မှာတစ္စာလေးပါးမှာနောက်ဆုံးတစ်ခုကတော့မကတစ္စာပါရဲ့စင်မစင်ချင်းဒုက္ခကနေအမှတ်တကယ်လွတ်မြောက်စေမယ်။တချောင်းကြီးတော့လမ်းဆိုတာ။တခုတည်းတော့အကျင့်ဆိုတာ။အမှန်တိုင်းတည်ရပါပဲ။မကတ္တစာအောင်ပြောမယ်ဆိုရင်ဒီလမခင်၃ပါးဓမ္မရမခင်၃ပါးနဲ့ပညာမခင်၅ပါးရှိပါတယ်ဒီလမခင်၃ပါးကတော့ဓမ္မဝါစာဓမ္မကမ္မနာဓမ္မအာဇီဝတွေ့ပါဓမ္မဝါစာဆိုတာမင်္ဂန်တော့ပြောဆိုခြင်းဓမ္မကမ္မနာဆိုတာမင်္ဂန်တော့မကန်စာပြုလုပ်ခြင်းဓမ္မအာဇီဝကတော့ကာမမကန်စွာအတ္တဝိဝံချောင်းပြုခြင်းမှာဒီကမကန်သုံးပါးနဲ့ပြည့်စုံရတယ်လို့ဓမ္မရီမကန်သုံးပါးနဲ့လည်းပြည့်စုံနိုင်ရပါမယ်ဓမ္မရီမကန်သုံးပါးကတော့ဓမ္မတတိဓမ္မဝါယမသမာဓမာတိပါသမာဓတိစွာပုံစေသောခန္ဓာဖြစ်စေယုံနံကိုငါမဟုတ်တဲ့သောအမြင်နဲ့စောင့်ကြည့်တဲ့တတိပါပဲတနည်းအားဖြင့်ပြောရင်ပေါင်ပြန်ကန်စားမတ်တာပြင်ပြင်တည်တတိတဘာဝလက္ခဏာရှိတဲ့ပေါင်ပေါင်ပြန်သောခန္ဓာအမြင်နဲ့စောင့်ကြည့်တဲ့တတိပါကောင်းမှန်ဖြစ်ဆိုရင်ကံစားတာမတတာပြပြစီစုံပြီးတည်ထားရင်အာရုံတွေနောက်ပဲလိုက်နေကြတာပါကံစားတဲ့မတတဲ့ပြပြစီစုံတဲ့တည်တတဲ့သဘောကဏ္ဍလေးတွေကိုတတိမထားမိကြပါဘူးဖြစ်နေပါလျက်နဲ့တတိမထားမိကြတာပါမရှိရရှိလာရင်မဖြစ်ပေါင်ပြန်ကန်စားမတာပြင်တိတတတဘာဝလက္ခဏာရှိတဲ့ပေါင်ပေါ်ပေါင်ပြန်သဘောကဏ္ဍလေးတွေကိုအမှန်အတိုင်းတွေ့အောင်သဘောအမြင်နဲ့တည်ထားတဲ့ရပါတယ်စောင့်ကြည့်တဲ့ရပါမယ်ဒီလိုစက္ကစက္ကတည်ထားနိုင်ဖို့အတွက်ငါပပပဲအာဆိုင်ရုံတသက်လေးအာဆိုင်နေတာသမာဝယမပါတိထားရဆိုတဲ့နေရာမှာစူးစိုက်တဲ့တတိမဟုတ်ပဲစောင့်ကြည့်တဲ့တတိဖြစ်ဖို့လိုပါတယ်
အားကြောင့်လဲဆိုရင်အရှုခံဖြစ်တဲ့သဘောခန္ဓာကတည်မြဲနေခြင်းမရှိပဲတတဆက်ပြောင်းလဲဖြစ်ပြနေလိုပါတနည်းအားဖြင့်စူးစိုက်တယ်လို့မျိုးစူးစိုက်လို့မရပါဘူးယေရှုတမိမှာကလေးပါညစွာနှုံနေတတဆက်ပြောင်းလဲဖြစ်ပြနေတဲ့အတွက်ကြောင့်တတဆက်ပြောင်းပြီးတတိထားနိုင်ရမှာပါအဲ့ဒါကြောင့်စူးစိုက်တဲ့တတိမဟုတ်ပဲစောင့်ကြည့်တဲ့တတိဖြစ်ရမှာပါတတိဆက်ပြောင်းလဲဖြစ်ဖြစ်နေတဲ့စိတ်တွေကတဘောအမြင်နဲ့တတိဆက်ပြောင်းပြီးတတိထားနိုင်ရတာပါဓမ္မဝါယမအနေနဲ့ပြောမယ်ဆိုရင်လည်းစကားစကားအားစားရတာပါငါမပါပဲစကားစကားတတိထားနိုင်ဖို့အတွက်အဆိုင်ရုံတန်းလေးအဆိုင်တက်ရတာပါလူတွေဆက်ပြောင်းလဲဖြစ်ဖြစ်နေတဲ့စိတ်တွေသဘောအမြင်နဲ့တတိဆက်တတိထားနိုင်လာပြီဆိုရင်စိတ်ရည်တည်ကြည်မှုတမာရီဖြစ်လာပါတယ်အဲ့ဒါတမာရီပါသဘောအမြင်နဲ့တတိထားရတဲ့အလုံးမှာတည်ကြည်လာတာပါရှိရရှိလာတယ်မဖြစ်ရဖြစ်လာတဲ့စိတ်လေးတွေကိုတဘောအမြင်နဲ့တတိဆက်တတိပြောင်းထားလာနိုင်ပြီစိတ်ကလည်းတတိဆက်တတိပြောင်းထားမှုမှာတည်ကြည်လာပြီဆိုရင်ဒါသမာဓိမဂ်ခင်သုံးပါးနဲ့ပြည့်စုံလာတာပါဒါမှပညာမဂ်ခင်မပါသေးတဲ့အတွက်ကြောင့်ဝိပဿနာဉာဏ်တော့မဖြစ်သေးပါဘူးသမာဓိပဲရှိပါသေးတယ်အရိယာမတစ်ဆင့်နာသမပေါ်ရှိသဘောရှိသေးလားမရှိတော့ဘူးလားစမ်းစစ်တဲ့သုံးသက်တဲ့သဘောကတမာသင်္ကပ္ပပါနာသမပေါ်ရှိသဘောရှိသေးလားမရှိတော့ဘူးလားဆိုတော့စမ်းစစ်ပြီးသုံးသက်ကြည့်လိုက်တဲ့အခါမှာမရှိတော့ဘူးလို့ဆုံးဖြတ်ချက်ချနိုင်တဲ့အတိအရတော့တမာဒိဋ္ဌိပါဒီတမာသင်္ကပ္ပနဲ့တမာဒိဋ္ဌိကတော့ပညာမဂ်ရဲ့နှစ်ပါးပါတမာရီမက္ခင်သုံးပါးမှမပြည့်စုံသေးဘူးဆိုရင်ပညာမက္ခင်နှစ်ပါးလည်းဝင်မှာမဟုတ်သေးပါဘူးဒီညမှာနောက်တော့ဘုန်းရှိတော်ရှိသေးလားမရှိတော့ဘူးလားဆိုတော့ sensitive တမာသင်္ကပ္ပအနေနဲ့ပြောမယ်ဆိုရင်တမာရီမက္ခင်သုံးပါးမှအခြေခံပြီးတော့မှ sensitive သုံးသက်တဲ့တမာသင်္ကပ္ပဖြစ်ဖို့လိုပါတယ်ဘောဇေစိတ်ကိုသောအမြင်နဲ့စောင့်ကြည့်တဲ့တတိမှာအခြေခံပြီးတော့မှရှိသေးလားမရှိတော့ဘူးလားဆိုတော့ sensitive သုံးသပ်မှုဖြစ်ရမှာပါအဲ့လိုမဟုတ်ဘဲနဲ့ကိုပါတော့ကိုတွေးတော့ချင်စီစဉ်းစားနေတာမျိုးမဟုတ်ပါဘူးတမာရီမက်ကင်သုံးပါးမှာအခြေခံတဲ့ပညာဖြစ်ရမှာပါဘောစစ်စစ်ကိုသဘောအမြင်နဲ့စောင့်ကြည့်တဲ့တတိမှာအခြေခံပြီးမရှိမပြမန်းတည်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရတာပါ။နောက်တော့ဘုံရှိတော့ရှိသေးလားမရှိတော့ဘူးလားဆိုတော့တတိထားပြီးတော့အစာကြီးတဲ့တတိမှာအခြေခံပြီးတော့မှ sensitive သုံးသပ်မှုလေးကတမာသင်္ကပ္ပပါ။အဲ့လို sensitive သုံးသပ်လိုက်တဲ့အခါမှာမရှိတော့မှပြတ်သွားမယ်။ဆုံးဖြတ်ချက်ချနိုင်ပါလိမ့်မယ်။အဲ့ဒါကတော့သမာဓိဋ္ဌိပါ ပုံမှန်ဖြစ်ဝိပဿနာဉာဏ်အခြေအနေမှာကတော့မဂ်ခင်၅ပါးဖြစ်အောင်လုပ်ရတာပါဒီလမဂ်ခင်ကဝိပဿနာဉာဏ်မှာကြတော့တစ်ခုမဟုတ်တစ်ခုပဲရှင်းပါတယ်ဥပမာမမကနာပြောတော့မင်းကြံလိုက်ပြီမမကနာကမပြောဘူးဆိုပြီးစောင့်ထိုင်နေတဲ့အခိုင်မျိုးမဟုတ်တာလုပ်တော့မင်းကြံလိုက်ပြီမဟုတ်တာမလုပ်ဘူးဆိုရင်စောင့်ထိုင်နေအခိုင်မျိုးမှသာ
ဒီလမခင်တပါကလလာပေါင်းလာပါဝေဒနာအထုံနေတဲ့အချိန်မှာတော့မခင်ရှိပါလို့မပြေနိုင်သေးပါဘူးမညာပူညာချမှာဒါမခင်ရှိပါလို့ပြေတာပါဝေဒနာညာမှာတော့ဒီမခင်ကပါဘူးရင်ချက်တည်းရင်ချက်အောင်ရည်ကျင်ပွားများပေးရတာပါဒီညမှာမက္ကသစ္စာနဲ့ပတ်သက်တဲ့သစ္စာဉာဏ်အနေနဲ့ပြောမယ်ဆိုရင်ဒီမက္ကင်အကျင့်တစ်ခုတည်းသာလျင်စည်ရင်ချင်းတွေကနေအမတ်တကယ်လွတ်မြောက်စေမယ်တချောင်းဒီတော့လမ်းဆိုတာကိုအမှန်အတိုင်းသိတာပါပဲမက္ကသစ္စာနဲ့ပတ်သက်တဲ့ကိစ္စဉာဏ်ကတော့ဒီစင်ချင်းကနေလုံယောက်စီမယ်ဒီမက္ကင်အကြာကုသတ္တမပြည့်စုံအောင်ပွားများသင်ပွားများထိုက်တရားလို့သိတယ်လို့ပြည့်စုံတဲ့အထိပွားများအားထုတ်နိုင်ရမှာပါပထမပြောတာနဲ့ဆက်ဆက်ပြီးပြောရမယ်ဆိုရင်တော့ပေါ်စစ်စစ်ကိုဖောက်ပြန်ခံစားမဲ့တာပြပြင်းတည်တတ်တယ်။ဘာမှမပါဖြစ်သဘောခံတာအနေနဲ့မရှိမှပြတ်မယ်။မသိနိုင်တဲ့စိတ်မရှိတော့တဲ့အထိအသိမွေးဆုံးအထိသိနိုင်တဲ့ဉာဏ်ဖြစ်ဖို့ကြိုးစားအထုတ်ပွားများရမှာပါ။ဒီလိုကြိုးစားအထုတ်ပွားများသင်ပွားများထိုက်တဲ့တရားလို့သိရတယ်လို့ပြည့်စုံတဲ့အထိကိုယ်တန်တမှာကျင့်ချက်တည်းအတိပြည့်စုံအောင်ပွားများနိုင်မှုအားထုတ်နိုင်မှုကျင့်နိုင်မှုလိုပါတယ်တဘောအနေနဲ့မရှိမဲ့ပြတ်မဲ့မသိနိုင်သေးတဲ့အစိတ်တွေကျန်နေသေးတဲ့၍မခင်အကျင့်မပြည့်စုံနိုင်သေးပါဘူးတော်အနေနဲ့မရှိမပြတ်မသိနိုင်သေးတဲ့စိတ်မရှိတော့တဲ့အထိသိနိုင်အောင်ကြိုးစားမှသာဒီမက္ကင်အချက်ပြည့်စုံတယ်လို့ပြောလို့ရမှာပါဒီလိုမက္ကင်အချက်ပြည့်စုံတဲ့အထိကိုယ်တန်တမဖြစ်ပေါ်အောင်ပွားများရမှာပါဒီလိုပွားများအောင်မယ်ဒီလိုပြည့်စုံတဲ့အထိကျင့်ကြံအောင်မယ်တည်တာမက္ကသစ္စာနဲ့ပတ်သက်တဲ့ကိစ္စဉာဏ်ပါပဲဆက်ဆက်နေတာပါ။ဘာပြန်ခံစားမဲ့တာပြင်းပြင်းတည်တတ်တဲ့ဘာမို့ဘာပြန်သဘောခံတာအနေနဲ့ဖြစ်ပြီးပြတ်နေတဲ့စီရင်ချင်းအမှန်တရားကိုအသိမွေးဆုံးအထိအမှန်အတိုင်းသိအောင်ပိုင်းခြားခြင်းအဖြစ်ညစ်တမှုတွေအလုံးစုံကိုပြတ်တဲ့အထိပြန်နိုင်သွားမယ်ဆိုရင်မဖြစ်မပြတ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မညံ့ဘူးညံ့သိကြပေါ့ပေါ်နိုင်မှာပါ။ဒါသစ္စာလေးပါးရဲ့ဆက်ဆက်မှုပါပဲ။မကသစ္စာအနည်းနဲ့ထပ်ပြီးပြောရင်တော့သဘောခန္ဓာအနည်းနဲ့ဖြစ်ပြီးပြတ်မယ်မသိနိုင်သေးတဲ့စိတ်မရှိရတဲ့အထိသိနိုင်တဲ့ဉာဏ်ဖြစ်အောင်ဒီနေ့ပြောရင်ကိုယ်တန်တမမဂ္ဂင်ရှင်းပါးနဲ့ပြည့်စုံတဲ့အထိကျင့်ကြံနိုင်ရတဲ့ပွားများနိုင်ရပါမယ်။ပြည့်စုံတဲ့အထိကျင့်ကြံရမယ်ပွားများရမယ်တရားလို့အမှန်အတိုင်းသိရတယ်လို့ပြည့်စုံတဲ့အထိလည်းကျင့်ကြံနိုင်ရပါတယ်။အဲဒီကမှတစဉ်ဒီမက္ကင်အလုပ်ကိုကျင့်ကြံကိစ္စပြီးသွားပြီဆိုတာသိတာကတော့မက္ကသစ္စာနဲ့ပတ်သက်တဲ့ကတ္တဉာဏ်ပါအဲ့တော့မှသာတကယ်ပြည့်စုံတဲ့မညံ့ဘူးညံ့ပေါ်တာပါ။ကြည်ချင်းကိစ္စ၊တည်ချင်းကိစ္စ
ပြီးတဲ့အထိကျင့်နိုင်တည်နိုင်ရမှာပါတနည်းပြောရင်တော့အနည်းငယ်မရှိမပြတ်မတည်နိုင်သေးတဲ့တည်မှုရဲ့ဆင်းရှိနေရှိနေသေးတယ်လားကျင့်ကျင်ကိစ္စမပြီးသေးပါဘူးတဘောအနည်းငယ်မရှိမပြတ်မတည်နိုင်သေးတဲ့စိတ်မရှိရတဲ့အထိတည်နိုင်သွားမှာသာကျင့်ကျင်ကိစ္စပြီးနိုင်ပါလိမ့်မယ်ဒီလိုတစ္ဆာလေးပါတစ်ခုနဲ့တစ်ခုဆက်ဆံနေတာပါစီရင်ခြင်းလေးအားလုံးရဲ့အရင်းအမြစ်အကြဆုံးဖြစ်တဲ့ဖောက်ပြန်ခံစားမတတ်ပြင်းတည်တတ်တဲ့ဒုက္ခခန္ဓာအနေနဲ့ဖြစ်ပြီးပြန်နေတဲ့ဒုက္ခတစ္ဆာအမှန်တရားကိုအသိမွေ့ဆုံးအထိပိုင်းချပြီးသိခြင်းကိစ္စပြီးမြောက်တဲ့အထိသိနာအောင်မကတစ္ဆာပြည့်စုံအောင်ကျင့်ကြံခြင်းအဖြစ်မတိမနဲ့ညှိတွေ့တဲ့သမှုရာတွေရောအသိမွေ့ဆုံးတိအမြင့်ပြအောင်ပေးတတ်နိုင်ပါသားတဏှာလောဘချုပ်လို့သမှုရာချုပ်လို့ဒုက္ခချုပ်တဲ့နေရတာတစ္ဆာကိုမျက်မှောက်ပြုနိုင်ပါပါအဲ့ဒါကိုပဲတစ္ဆာလေးပါတစ်ပြိုင်နဲ့စိုက်တယ်လို့ပြောတာပါတစ္ဆာလေးပါတစ်ပြိုင်နဲ့စိုက်တဲ့အချိန်ဟာမညံဖူညံပေါ်တဲ့အချိန်ပါပဲဒုက္ခသစ္စာစဉ်းရင်ချင်းအမှန်ကိုသိချင်းကိစ္စမပြီးသေးဘူးဘယ်တရားမတမှုရိယသစ္စာကိုအမြင့်ပြတဲ့အထိမပယ်တတ်နိုင်သေးဘူးသိချင်းအားထုတ်ရမယ်ဘဂသစ္စာကိုပြည့်စုံတဲ့အထိမကျင့်နိုင်သေးဘူးဆိုရင်တော့အဖြစ်မပြတ်တဲ့နိဗ္ဗာန်ကိုလေသိချင်းကိစ္စမပြီးနိုင်သေးပါဘူးစီရင်ခြင်းမှန်မြတ်အားလုံးရဲ့အရင်းအမြစ်အကြဆုံးဖြစ်တဲ့ဖောက်ပြန်ခံစားမှတ်သားပြင်းတည်တဲ့ဥပဒေနဲ့ခန္ဓာရဲ့ဖြစ်ပြီးပြတ်တဲ့စီရင်ခြင်းတို့ကအမှန်ကိုအသိမွေ့ဆုံးအထိထိုးထွင်းမိသဘောအနေနဲ့ဖြစ်ပြီးပြတ်မှမသိနိုင်သေးတဲ့စိတ်မရှိရတဲ့အထိသိနိုင်အောင်မကင်အချင်းနဲ့ပြည့်စုံအောင်ကျင့်ကြံနိုင်ပါသားမတိမနဲ့ညှိတွေ့တဲ့သမှုရမနဲ့များအားလုံးကိုအမြင့်ပြတဲ့တိပေးတတ်နိုင်တဲ့မပြည့်ပြတဲ့နေပတ်ကိုလဲတဲ့အညံ့ပုံညံပေါ်နိုင်ပါလိမ့်မယ်ဒီစာလေးမှာနေပတ်သက်တဲ့ညံစနပါလုံးပြည့်စုံနေတဲ့အထုံနိုင်ကိုလိုပါတယ်ပြေပါမယ်ကုသကမှုအစစ်အထွတ်အမြပေးဝေပါမယ်ကျွန်ုပ်တို့သည်တကုတ်တော်ချမ်းသာအစစ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူ၍ယခုချိန်တည်းပြုလုပ်ခဲ့သည်မြတ်ဒါနာကုသိုလ်သောတိကေသမ ्या သီလကုသိုလ်ဘွားမြအာထုခေသမ ्या သမထဝိပဒနာကုသိုလ်ဤကုသိုလ်ကမူအာလုံးတို့နှင့်တကွာရှင်ဤပြုလုံးသမ ्या ကုသိုလ်ကမူအာလုံးတို့ဤအဖို့ပါကကိုတဏိတာဆုံးအလူရှင်များဖြစ်ကြတော်မိခင်ကြီးတော်လှကြီး
ကွယ်လွန်ခြင်းဆန္ဒနှစ်ပြည့်အားရည်စူ၍တာဥဆုမြင့်တော်မြင့်မြင့်တန်မိတာစုတမိတော်တာကျော်နုတော်တာကျော်နုတော်တာနွယ်နီခင်တာငယ်ဦးမင်းခင်တော်နုနုအေမိတာစုတို့နဲ့ဘဒ္ဒတမြအားလုံးထက်ဆောင်အလူရှင်များဖြစ်ကြသောမဂ္ဂိတာအာအမှုထား၍ဆွေမျိုးများတငယ်ချင်းများနှင့်ဘဒ္ဒတမြအားလုံးကိုမြတ်စွာမင်းမနန်းဥမာလာမိတာစုနှင့်ဘဒ္ဒတမြအားလုံးမောဘီရိတ်တာခွဲအတွက်အာယံဆုံးအလူရှင်များဖြစ်သောခွဲလွန်သူမိခင်ကြီးတော်ခင်ဆန်းအားရည်စူ၍တမိတော်ခင်ငိမ့်စုမိသားစုနှင့်ဘဒ္ဒတမြအားလုံးနေစုံအလူရှင်ဖြစ်သောတော်ဤပွင့်ဖြူမိသားစုနှင့်ဘဒ္ဒတမြအားလုံးတနေ့ရာရည်မိအလူရှင်ဖြစ်သောဥကျော်စုတော်တင်ညမိသားစုနဲ့ဘဒ္ဒတမြအားလုံးတို့နဲ့တကွာ32ဘုံသားအားလုံးတို့အားအမြပေးဝေပါကုန်၏ကျွန်ုပ်တို့နဲ့ထထုထမြရရှိ၍ဝမ်းမြောက်ဝမ်းသာဓာတုခေါ်ဆိုနိုင်ကြပါစေကုသိုလ်Yeah.